ချစ်ရတဲ့တကယ်ချင်းလေးအားလုံးပွဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့စားပြမှာတော့ဒီပဲထမင်းလေးပေါ့နော်ပဲထမင်းလေးရဲ့စိတ်သားနှက်ကလေးရဲ့ဒီဘက်ကကစွန်းရဲ့ကြော်လေးရဲ့ဒါလေးကတော့တရတီပိုးဒီတုတ်ကလေးရဲ့အပြာရဲ့ကြော်လေးရဲ့ဒါကတော့တခွားတီတို့စရာလေးနဲ့စားပြမှာဖြစ်ပါတယ်ကျွန်တော်နဲ့တူတူလိုက်စားကြည့်ကြဖို့ဖိတ်ခေါ်ပါတယ်နော်ရင်ဦးဆုံးကျွန်တော်ဒီစိတ်သားချက်ထားတဲ့စိတ်သားဟင်းအနှစ်ကလေးပေါ့နော်စိတ်သားဟင်းအနှစ်များများလေးနဲ့ထမင်းနဲ့နေပါဆိုစိတ်သားဟင်းအနှစ်ကလေးနဲ့ထမင်းလေးနဲ့နေလိုက်မယ်နော်စားကြပါအောင်ခင်ဗျာစားကြပါအောင်ခင်ဗျာyou
ဒီဗီဒီယိုလေးကိုတဘောကြရဲဆိုလို့ရှိရင် like to subscribe to လုပ်ပေးခဲ့ကြအောင်เนาะကြံပြည့်ချက်အနေနဲ့လည်းအောက်မှာ comment တွေဝင်ပြီးရေးပေးခဲ့ကြပါအောင်เนาะနောက်ထပ်ဗီဒီယိုလေးမှာထပ်ပြီးဆုံတွေ့ကြပါမယ်တတား